အားလုံးပဲမင်္ဂလာပါရှင်ဘလော့နေတင်ချိုးဆွေးလိုက်ပါတယ်အခုကျွန်တော်ဒီနေ့ကတော့ကမ္ဘောမှာပေါ့နော်ဟာတိုက်ကောင်းနေပါရတော့တောင်းမှဖြစ်ပါတယ်โอเคဟာအဲဘာမှတော့မပေါ့တော့ဒီဟာပြင်းပြေပေါ့အကား6လေးရဖြစ်ပါတယ်အဘလော့ကိုလိုက်ကြည့်လိုက်ပါဦး Just like in the movies It starts to rainကျွန်တော်ရောက်ရှိနေပြီဖြစ်ပါတယ်။ Okay ဒါကတော့ကျွန်တော်ရဲ့ဟို Black Tiger ဆိုင်ဖြစ်ပါတယ ဆိုင်ဖြစ်ပါတယ်ဘာဘက်တီဆိုင်ဖြစ်ပါတယ်ဒီမှာစုံရပါတယ်ဘာဘက်တီတွေဟိုတချံဟောဘောနော်တချံ galaxy ဆိုရဲမီနီယံတစ်တလေးရှိပါတယ်ပြီးတော့ tag on the fire လည်းရှိပါတယ်ဟုတ်ကဲ့တော့ဘာတော့ကျွန်တော်ရောက်ရှိနေပြီဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကြည့်လိုက်ရအောင်ပါသူရဲ့နော်ရှိုးရဲအကွက်တွေပါညာတွေရှိုးဖြစ်ပါတယ် let's goIf I could go back to the day we met I probably would just stay in bed You run your mouth all over town But this one goes out to the sound of breaking glass on my Range Rover Pay me back, oh bitch, it's over All the presents I would send Fuck my friends behind my shoulder Next time I'ma stay asleep I pray the Lord my soul to keep And you got me thinking lately Bitch, you're crazy Nothing's ever goodတိုင်ကောင်တဲ့ဖိုင်ဆိုင်ဖြစ်ပါတယ်အာဒီကိုအရင်တဘောကောင်းပါတယ်ဒီကိုကျွန်တော်ရိုက်ခွင့်ပေးလို့ကျေးဇူးတင်ပါတယ်ပြီးတော့ဟိုကျွန်တော်ဒါပေါ့နော်ကျွန်တော်တို့ရဲ့ဟိုအကူအနေနဲ့ကျွန်တော်ဒီလာတဲ့အတွက်ကြောင့်တို့လက်ဆောင်ပေးတာပေါ့နော်လက်ဆောင်ဖြစ်ပေးရပါတယ်ကင်မရာကြည့်
ဒါပါတော့ကျွန်တော်လက်ဆောင်ပေးရပြပါတယ်ကျေးဇူးတင်ပါတယ်လို့နော်ကျွန်တော်မလာအားပေးကြပါလို့အရင်ကောင်းပါတယ်အာရောင်းတဲ့ကိုကလည်းချောပါတယ်စိတ်ထားလည်းကောင်းပါတယ်ဈေးနှုန်းလည်းချိုတာပါတယ်အဲကိုကြီးနော်ကိုကြီးအာ page တည်ရနော်ဟော comment မှာချပေးထားမယ်အဲဒါပါပဲစားဘူးလို့ပေါ့ရတယ်တွေ့ရတော့မီနူးလေးဘာပြောပြလိုက်ကျွန်တော်မသိဘူးတွေ့နာမည်ဘယ်လိုခေါ်လဲကဒီကောင်ရဲ့နာမည်ပြောပြပြလိုက်တာအော်နာမည်ရပါမယ်ဟုတ်တယ်နာမည်ရတာတည်ရအခုပါဖြုတ်ပြလိုက်တယ်ဟုတ်အဲ့ဒါကြီးမှတည်ရပါမယ်ညီမကျွန်တော်ဆရာပါဖြုတ်လိုက်နေတယ်ဩကြာစတော့ပဲဆိုတာကြီးစတော့ပေါ်နေစနေတည်ရမသားမယ်လို့ဆိုတာစတော့ပဲရတာတော့မရဘူးစတော့ပဲဟုတ်တယ်အဲ့ဒါစတော့ပဲဆိုတာစတော့ဆိုင်မှာကြောက်လို့ကြာပေးပါတော့ကောင်းပါတယ်တပေါ်ကောင်းပါတယ်ဆရာပါဘနော်ဖွဲ့လက်လိုင်းလည်းမျိုးဘနော်စိတ်ကောင်းရှင်ရှိလို့လက်ဆောင်လေးပေးပါတယ်ကျွန်တော်တို့လည်းတာပေးပါတယ် fresh okay ဒါကတော့ chocolate mint tea ဖြစ်ပါတယ် mint tea ပေါ့เนาะအာ chocolate mint tea ဖြစ်ပါတယ်ဆိုတော့အလောက်ပါပဲလို့เนาะကျွန်တော်ဘလော့ကတော့ဇိုးနေကြည့်ပြလို့ကျေးဇူးအများကြီးတင်ပါတယ်နောက်ဘလော့မှာပြန်နေဆုံတွေ့ကြမယ် bye bye Don't go with it.